မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြီးညာတော့မှာဖြစ်ပါတယ်ကျွန်တော်ကျော်နေဦးပါအခုပထမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အွန်လန်လွှင့်ချီနေဦးထီစတင်ရောင်းချပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့အွန်လန်လွှင့်ချီနေဦးထီကတော့ဒီကနေ့စတင်ရောင်းချပါပြီ။မူလကဒီနေ့နနက်10နာရီကနေစတင်ရောင်းချဖို့စီစဉ်ထားပေမဲ့လည်းဤပညာပိုင်းဆိုင်ရာကာကွယ်မှုတချို့ကိုလှုပ်ဆောင်နေရတာကြောင့်ထီရောင်းတဲ့အချိန်ကိုညနေ4နာရီပြောင်းပြီးရောင်းချခဲ့ရပါတယ်။နောက်ပိုင်းရက်တွေကြာရင်တော့နေ့စဉ်နနက်10နာရီကနေည10နာရီအထိရောင်းချပေးမယ်လို့အွန်လန်လွှင့်ချီနေဦးထီရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာဖြစ်တဲ့ facebook.com/nuglottery ရဲ့ရေးသားချက်အရသိရှိရပါတယ်အကြမ်းဖက်စစ်ကောင်စီဘက်ကຫນွေဥထီထိုးတဲ့သူတွေကိုဘဏ်အကောင့်ပိတ်မယ်အရေးယူမယ်ဆိုတာတွေလုပ်မယ်လို့ကြေညာထားပေမဲ့ပြည်သူလူထုကတော့ຫນွေဥတော်လှန်ရေးအောင်မြင်ဖို့အတွက်နီလန်ပေါင်းစုံနဲ့ NUG ကိုထောက်ခံအားပေးဖို့စိုင်းပင်းနေကြတာကိုလူမှုကွန်ရက်တွေပေါ်မှာအသေးအချာကိုတွေ့နေရပါတယ်တော်လှန်ရေးရန်ပုံငွေဆိုတဲ့အသည့်ကြောင့်ပြည်သူတွေအားလုံးကຫນွေဥထီကိုပဲအားပေးနေကြတာပါစစ်ကောင်စီကတော့မူလကရောင်းစည်းတစ်ထောင်ရှိတဲ့အောင်ပါလေထီကို600အထိလျှော့တာတွေစုကြီးကို3,000အထိတိုးပင်းမယ်ဆိုတာတွေနဲ့ပြည်သူတွေကိုမဲဆွယ်ပေမဲ့ဘယ်သူမှစိတ်ဝင်စားကြပါဘူးရောင်းစည်း2,000နဲ့စုကြီး15,000သာရှိတဲ့ຫນွေဥထီကိုတော့ NUG အပေါ်ယုံကြည်မှုတစ်ခုတည်းနဲ့အလူအရက်ထိုးဖို့ပြင်နေကြတာတွေကအကြမ်းဖက်စစ်ကောင်စီအပေါ်အကြီးအကျယ်အထိနာစေပါတယ်ဒါကြောင့်လဲຫນွေဥထီကိုစီစဉ်တဲ့ NUG နဲ့ထိုးမဲ့ပြည်သူတွေကိုဗတ်ပေါင်းစုံကနေချိမ့်ချောက်မှုတွေလုပ်နေတာပါအခုလိုတရားဝင်အစိုးရတရက်ဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရကအွန်လန်လွှင့်ချီနေဦးထီကိုတရားဝင်ရောင်းချနိုင်ဖို့အတွက်ပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကလောင်းကစားဥပဒေပထမအကြိမ်ပြင်ဆင်တဲ့ဥပဒေကိုဩဂုတ်လ6ရက်နေ့ကအတည်ပြုပေးခဲ့တာဖြစ်ပါတယ်။အဲ့ဒီလောင်းကစားဥပဒေကိုပြင်ဆင်ခဲ့တဲ့နေ့မှာပဲပြင်ဆင်ရတဲ့ရည်ရွယ်ချက်တွေကို CRPH ကအခုလိုထုတ်ပြန်ခဲ့တာတွေ့ရပါတယ်။1အကြမ်းဖက်စစ်ကောင်စီလက်အောက်ခံအောင်ပါလီထီလုံးဝချုပ်ငင်းပြီးအမျိုးသားညီညွတ်ရေးအစိုးရရဲ့အောင်လံလွှင့်ချီနေဦးထီနဲ့ပြည်သူအောင်ပွဲကိုထက်လောင်းရယူဖို့နှစ်ပြည်သူတွေရဲ့ညီညွတ်မှုကိုလက်နက်အားကိုးနဲ့အနိုင်ကျင့်ချိုးနှိမ်လို့မရနိုင်ဆိုတဲ့အချက်ကိုစစ်အာဏာရှင်တွေကိုအောင်လံလွှင့်ချီနေဦးထီနဲ့အကောင်းဆုံးတတ်သိပြဖို့သုံး NUG အစိုးရကသာပြည်သူလူထုကတရားဝင်အာဏာအနှင်းခံထားရတဲ့အစိုးရဖြစ်လို့အောင်လံလွှင့်ချီနေဦးထီကိုအကောင်အထည်ဖော်ရမှာတီစဲဥပဒေနဲ့အညီဖြစ်ရေးပြင်ဆင်ပြဋ္ဌာန်းရခြင်းဖြစ်တယ်လို့ဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကစီစဉ်တဲ့နေအိမ်အခြေပြုတင်ယူခြင်းအစီအစဉ်အတွက်စည်ရင်းပေးသွင်းနိုင်ပြီဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့ဝန်ကြီးဌာနအသီးသီးဟာတော်လှန်ရေးကာလဖြစ်တာကြောင့်စီမံဆောင်ရွက်မှုကိစ္စရပ်တွေကိုအပြည့်အဝတာဝန်ယူဆောင်ရွက်နိုင်ခြင်းမရှိသေးပေမဲ့ပြည်သူလူထုရဲ့အကျိုးစီးပွားကိုရှေ့ရှုပြီးအကောင်းဆုံးကြိုးစားဆောင်ရွက်လျက်ရှိရာပညာရေးဝန်ကြီးဌာနကစီစဉ်တဲ့အခြေခံပညာအဆင့်နေအိမ်အခြေပြုသင်ယူခြင်း Home Based Learning အစီအစဉ်ကိုစတင်နေပြီလို့သိရပါတယ်။ Home Based Learning အစီအစဉ်မှာသင်ယူလိုတဲ့ကျောင်းသားတွေရဲ့မိဘအုပ်ထိန်းသူတွေအနေနဲ့စည်ရင်းပေးသွင်းနိုင်တဲ့အကြောင်း NUG ပညာရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်တာပါ။ဒီလိုစည်ရင်းကောက်ယူတာကပညာရေးဝန်ကြီးဌာနအနေနဲ့ရှေ့ဆက်သွားမဲ့ဤပညာရဲ့ကိစ္စတွေမှာအသုံးပြုနိုင်ဖို့လို့ဆိုပါတယ်။အင်တာနက်မရရှိတဲ့ဒေတာတွေအတွက်လဲစာတင်ကြားနိုင်ရေးအတွက်အခြားသောနည်းလမ်းတွေနဲ့လှုပ်ဆောင်နေပြီလို့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အင်တာနက်မရရှိတဲ့ဒေတာတွေကိုလဲတင်ကြားရေးအရင်းအမြစ်တွေရောက်ရှိဖို့လှုပ်ဆောင်နေတယ်လို့ဆိုထားပါသေးတယ်။စည်ရင်းဖြစ်သွင်းရမယ့်နေရာကတော့ register.moe-nugmyanmar.org/basic-form ဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေပြီးထုတ်လင်းမဲ့အချင်းခံပညာအဆင့်နေအိမ်အခြေပြုတင်ကြားခြင်းသင်ခန်းစာကိုကလေးအားလုံးသင်ယူခွင့်ရရှိစေရေးအတွက်မြည်သူမဆိုဝင်ရောက်လေ့လာနိုင်ဖို့စီစဉ်ထားတယ်လို့ဆိုပါတယ်မြန်မာနိုင်ငံအတွက်ရန်ပုံငွေမြင့်တင်တဲ့အစီအစဉ်တစ်ခုကို Race 3 Fingers Campaign အဖွဲ့ကပြုလုပ်သွားဖို့စီစဉ်နေတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်အာဏာရှင်ကိုအမှုပညာနဲ့ဆန့်ကျင်တော်လှန်ကြမဲ့မြန်မာနိုင်ငံကအမှုပညာရှင်တွေနဲ့ဖန်တီးမှုပညာရှင်တွေစုပေါင်းက Race 3 Fingers Campaign ကိုပြုလုပ်ကြမှာဖြစ်ပြီးအဆိုပါလှုပ်ရှားမှုမှာပါဝင်ဖို့အတွက်ကမ္ဘာနိုင်ငံပေါင်း49နိုင်ငံကအမှုပညာရှင်တွေစီက
အဆိုပြုလွာ1600ကျော်ရရှိထားပြီးဖြစ်တယ်လို့သိရပါဗျ။ရန်ကုန်ငွေမြင့်တင်ပွဲအစီအစဉ်ကိုဩဂုတ်လ22ရက်နေ့ပြည်ထောင်နိုင်ငံလန်ဒန်မြို့ Marlborough Sports Garden မှာပြုလုပ်သွားမှာပါ။တနေ့တာအစီအစဉ်တွေထဲမှာတော့အမှုပညာတင်ဆက်မှုတွေ၊စကားဝိုင်းတွေ၊ဂီတပွဲတွေ၊အစားအသောက်ပွဲတွေအပြင်အဝတ်အထည်နဲ့လက်မှုပစ္စည်းဈေးရောင်းပွဲတွေလည်းပါဝင်မှာဖြစ်ပြီးကလေးငယ်တွေအတွက်အစီအစဉ်တွေလည်းပါဝင်တယ်လို့သိရပါဗျ။အဆိုပါပွဲကိုလူတိုင်းအခမဲ့တက်ရောက်နိုင်ပြီးမြန်မာနိုင်ငံကိုကူညီထောက်ပံ့ဖို့ရန်ကုန်ငွေတွေလှူဒန်းနိုင်တယ်လို့ဖိတ်ခေါ်ထားတာကိုတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေကိုဒေသခံ PDF တွေနဲ့ကရင်နီတပ်တွေပူးပေါင်းပြီးခုခံတိုက်ပွဲဝင်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှမ်းကယားနယ်စပ်ဒေသကိုစစ်ကောင်စီတပ်တွေကထိုးစစ်ဆင်လာလို့နှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်ဖက်ကထိခိုက်တေဆုံးမှုတွေရှိခဲ့တယ်လို့သိရပါဗျ။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မှာစစ်ကောင်စီတပ်တွေကိုကရင်ပြည်လက်နက်ကင်ပူးပေါင်းတပ်ဖွဲ့တွေကခုခံတိုက်ခိုက်ခဲ့လို့မနေ့ကတနေကုန်နီးပါးတိုက်ပွဲဖြစ်ခဲ့တယ်လို့ပူးပေါင်းတပ်ဖွဲ့မှာပါတဲ့ဖဲခုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကထုတ်ပြန်ထားပါဗျ။ဖဲခုံနဲ့ပင်လောင်းကြားမှာဩဂုတ်14ရက်ကဖြစ်ခဲ့တဲ့တိုက်ပွဲမှာ PDF ဘက်က2ဦးဒဏ်ရာရခဲ့တယ်လို့စစ်ကောင်စီတပ်ဖက်ကထိခိုက်တေဆုံးမှုတွေများပြားနိုင်တယ်လို့ဖော်ပြထားပါတယ်။ဩဂုတ်15ရက်မနက်ပိုင်းမှာလဲဖဲခုံမြို့နယ်ခေါင်းမိုင်းကြီးရွာမှာပြစ်ခတ်မှုတွေထပ်မံဖြစ်ပွားခဲ့လို့စစ်ကောင်စီတပ်က5ဦးဒဏ်ရာရပြီးတော့ PDF 2ဦးဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွေလည်းဆက်ဖြစ်နေတယ်လို့ဆိုပါတယ်။ဖဲခုံမြို့နယ်ဘက်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီနဲ့သူ့ရဲ့လက်အောက်ခံပအုပ်ပြည်သူ့စစ်အဖွဲ့ PNO တပ်တွေကိုခုခံတိုက်ခိုက်ရမှာဖဲခုံဒီမော့ဆိုနဲ့မိုးပြဲ PDF တပ်တွေကရင်ပြည်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF နဲ့ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP KA တပ်တွေအတူတကွပူးပေါင်းဆောင်ရွက်ခဲ့တာလို့ထုတ်ပြန်ထားပါဗျ။ကရပြည်နယ်ဒီမော့ဆိုမြို့နယ်ဘက်ကလည်းစစ်ကောင်စီတပ်တွေဘက်ကစစ်အင်အားအများအပြားနဲ့ထိုးစစ်ဆင်နေတာရှိနေတယ်လို့လည်း KNDF ပြောရေးဆိုခွင့်ရှိသူကပြောကြားပါဗျ။ဒီလိုထိုးစစ်ဆင်ရမှာဒေသခံတွေကိုဖမ်းဆီးတာရှိခဲ့တယ်လို့ဆိုပါဗျ။ဒီမော့ဆိုမြို့နယ်မှာဩဂုတ်23ရက်ညပိုင်းတိုက်ပွဲကြောင့်တင်းရှောင်နေရတဲ့စစ်ဘေးရှောင်များက၎င်းတို့အတွက်ရိတ်ခါလာယူစဉ်မှာ15နှစ်အရွယ်လူငယ်တဦးအပါအဝင်4ဦးဖမ်းဆီးခံခဲ့ရတယ်လို့ KNDF ကပြောပါတယ်။ KND ဒေသတိုက်ပွဲတွေဆက်လက်ပြင်းထန်နေတာမို့ပြည်သူလူထုတွေလုံခြုံရေးဂရုစိုက်ဖို့နဲ့ပြည်သူအချင်းချင်းကူညီကြဖို့ KNDF ကတိုက်တွန်းထားပါတယ်ခင်ဗျာ ကြရတဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အောက်လန်လွှင့်ချီမြေဥတီစတင်ပါပြီရှင်အခုမြန်တို့ကအောက်လန်လွှင့်ချီမြေဥတီကိုဘယ်လိုထူရမလဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကို Facebook account ရဲ့ search box မှာအောက်လန်လွှင့်ချီမြေဥတီသို့မဟုတ် NUG Lottery လို့ရိုက်ပြီးရှာလိုက်ပါကွန်ပျူတာနဲ့သုံးမယ်ဆိုရင်တော့ address bar မှာ facebook.com/NUGLottery လို့ရိုက်ပြီးဝင်လိုက်မယ်ဆိုရင်တော့ပို့ပြီးတော့သိချပါလိမ့်မယ်တူပများစွာရှိတဲ့အတွက်ကြောင့်အမျိုးသားညီညွတ်ရေးအစိုးရစီမံကိန်းဘန်ဒါရင်းနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနကဖွင့်လှစ်ထားတဲ့အောက်လန်လွှင့်ချီမြေဥတီဆိုတာသိချင်မှဝင်ပါနော်ပြီးရင်တော့ send message ဆိုတဲ့ button လေးကိုနှိပ်ပြီး chatbot ထဲကိုသွားလိုက်ပါအဲ့မှာ get status ဆိုတာလေးကိုတွေ့ပါလိမ့်မယ်အဲ့နေရာကိုနှိပ်လိုက်ပြီဆိုတာနဲ့ထီထိုးလို့ရတဲ့နေရာကိုရောက်သွားပါပြီထီထိုးမယ်ဆိုတဲ့ဟာလေးကိုထပ်ပြီးနှိပ်ရပါမယ်အဲ့ဒီနောက်မှာတော့ team ထိုးခင်အောင်လန်လွင့်ချီမြွေဦးတီဆိုတာဘာလဲဆိုတာကိုလေ့လာခြင်းနဲ့ဆိုရင်ပုံမူသိရှိရန်ဆိုတဲ့နေရာကိုနှိပ်ပြီးတော့လေ့လာလို့ရပါတယ်။ပုံမူသိရှိရန်ကိုနှိပ်လိုက်ပြီဆိုတာနဲ့အောင်လန်လွင့်ချီမြွေဦးတီဆိုတာဘာလဲ။ထီလက်မှတ်စီနှုန်းတွေကဘယ်လောက်လဲ။စုငွေရောဘယ်လောက်ပေးမှာလဲ။ကိုထိုးထားတဲ့ထီလက်မှတ်ကဘာတွေလဲ။ထီပေါက်စဉ်ဘယ်လိုတိုက်မလဲ။စရိုက်ကဏ္ဍတွေကိုဖတ်ရှုလေ့လာနိုင်မှာပဲဖြစ်ပါတယ်။ကဲအားလုံးလေ့လာသိရှိပြီလို့ထီထိုးမယ်လို့ဆုံးဖြတ်လိုက်ပြီဆိုရင်တော့ထီလက်မှတ်ဝယ်အောင်နှိပ်လိုက်ပါတော့နော်။အဲ့လိုနှိပ်လိုက်တယ်ဆိုရင်တင့်ကိုထီလက်မှတ်ဝယ်လို့ရတဲ့အခြား link တစ်ခုကိုပို့ပေးလိုက်မှဖြစ်ပြီးတော့အချက်လက်တချို့ကိုဖြည့်သွင်းရမယ်အခုစာမျက်နှာကိုရောက်သွားမှာပဲဖြစ်ပါတယ်အဲ့ဒီနေရာကိုရောက်ပြီဆိုရင်နာမည်ကိုဖြည့်သွင်းရပါမယ်နာမည်မပေးဖို့မလိုအပ်ပါဘူးစိတ်ကူးထဲကနာမည်လက်လက်လေးပေးလို့ရတယ်နော်ပြီးရင်ငွေပေးချေမှုတွေလုပ်ဆောင်ဖို့အတွက်ဆက်သွယ်လို့ရမယ် signal သို့မဟုတ် telegram တစ်ခုခုရွေးပြီးတင်သုံးနေတဲ့ဖုန်းနံပါတ်တစ်ခုကိုထည့်သွင်းပေးရမှာပါဒီနေရာမှာတော့အမှန်တကယ်အသုံးပြုနေတဲ့ဖုန်းနံပါတ်ဖြစ်ဖို့လိုတယ်เนาะမရှိသေးဘူးဆိုရင်တော့မဖြစ်မနေတခုဖန်တီးထားဖို့လိုပါလိမ့်မယ်
အဲ့ဒီနံပါတ်ကိုပြည်ပမှာရှိတဲ့ service center ကနေ message ပို့ပြီးဆက်သွယ်မှာမဟုတ်လို့အရေးကြီးရနော်ပြီးရင်ထီဘနဆောင်ထိုးရမလဲဆိုတော့ကိုရွေးပေးရပါမယ်ထီဆောင်ကိုမြန်မာငွေ2000ကျပ်လူတဦးကိုအနည်းဆုံး5ဆောင်တပေါင်းဘွားနဲ့အများဆုံးအဆောင်50တသိန်းဘူးထိထိုးခွင့်ရှိပါတယ်။အဲဒီနောက်မှာတော့ငွေပေးချေလိုတဲ့နည်းလမ်းကိုရွေးရမှာဖြစ်ပါတယ်။ AR Mobile, CB Pay, KBZ Pay, With Money စတဲ့နည်းလမ်းတွေထဲကတစ်ခုကိုရွေးပြီးတော့ပေးချေလို့ရပါတယ်။အဲဒီနောက်မှာတော့ငွေရရှိမှုတွေ၊ထီလက်မှတ်၊ထီပေါက်စင်စတဲ့အချက်လက်တွေကိုသင်စီအမြဲပေးပို့စီရှင်နေဆိုရင်တော့လုတ်ဆောင်မှုအစင်စင်အားအတိပေးပါဆိုရဲပေးမှာအမှန်ချစ်ပေးရပါမယ်။ပြီးရင်တော့စုချင်းတွေကိုယူမလားလှူမလားဆိုတော့ကိုယူပေးရမှာပဲဖြစ်ပါတယ်ယူမယ်ဆိုရင်ဘာမှလုပ်စရာမလိုပေမဲ့စုချင်းတွေကိုအမျိုးသားညီညွတ်ရေးအစိုးရကိုပြန်လှူချင်တယ်ဆိုရင်တော့စုချင်းတွေကို NUG တို့လှူမည်ဆိုတဲ့စာသားပေးမှာအမှန်လေးချစ်ပေးရပါမယ်အားလုံးဖြည့်ဆက်ပြီးသွားပြီဆိုရင်တော့အထီးထူးမယ်ဆိုတော့နှိပ်လိုက်လို့ရပါပြီဒါဆိုရင်လုပ်ငန်းစဉ်အားလုံးပြီးပါပြီတင့်ကိုတင်ပေးထားတဲ့ signal သို့မဟုတ် telegram ကနေပြည်ပမှာရှိတဲ့ service center agent တွေက message ပို့ဆက်သွယ်ပြီးဆက်လက်ဆောင်ရွက်သွားမှာပါမိတ်ဆွေတို့ထီထိုးလိုက်တဲ့ငွေတွေထဲကနေ80ရာခိုင်နှုန်းကို CDM တွေကိုထောက်ပံ့ဖို့အသုံးပြုသွားမှာဖြစ်ပြီးတော့30ရာခိုင်နှုန်းကိုတော့စုချင်းငွေတွေအနေနဲ့လာစဉ်ထိဖွင့်ပေးသွားမှာပဲဖြစ်ပါတယ်မိတ်ဆွေတို့ကစုချင်းငွေကိုမထုတ်ပဲပြန်လည်လူတန်းမယ်ဆိုရင်တော့အဲ့ဒီပြန်လည်လူတန်းမှုအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကကွန်ပျူတာမှာပြန်လည်ချင်းမြမှာဖြစ်ပြီးတော့အဲ့ဒီလူတန်းတွေကို NUG ရဲ့အရေးကြီးတဲ့လုပ်ငန်းစဉ်တွေမှာအသုံးပြုသွားမှာပဲဖြစ်ပါတယ်။ကဲအဲ့ဒီတော့ຫນွေဥတော်လိုင်းရေးအဝဲကိုအထောက်ကူပြုမဲ့အောင်လန်လွင့်ချီຫນွေဥတီအစီအစဉ်မှာအခုပဲပါဝင်လိုက်ကြရအောင်။ရေးတော့ဗုံအောင်တော့မီI'm gonna make you mine.
单脚后面，过玻璃后面，过单脚后面，过弯脚那边，过单脚后面，过比脚后面，过单脚。表路嘎的不会没包边，慢点边。没道路嘎的不会的没好包，还有八波东边。单边嘛，多嘎都卡偏巴那里刮哦，阿那一木的，阿那油的。OK， 单边我都卡背的，阿一塞那个，阿一里面哈哈搞耶。大买物的，你就不会包的边啊？没事啊。哎，老，看明路，就那路下下搞二个边，这都是没打算背的边，要个俺爹叫收银都怕的边的呀的，不办的呀的不边。哎，你路边就那路阿那有的路的主角，收银不办不多卡的，没没不话的，没隆重那里骗的呀的，看啥的呀的。但你我等来的了，下下搞啊，开开的家的呀那边。爸爸看你当回事的不过面啊 ，OK， 就那路下下搞我，半步背路下下搞，到你那里。哈达这边到来也认输了，啥的？跳皮路也没过边。哦，这个毛龙的路才有没有边？哈，你毛龙的路嘛？你别看哪里还在等啥的，现在啊小巴事情啊，不边。OK 边 ，OK OK。哎，说工作啊，行啊行，一个边，干你家工作后边的，几多的？现在说就那路啊，椅子啊的，标子啊的，人家流行了卫生卫生卫生，当小标呀。OK， 好了，椅子啊，标子啊，一点不认得，阿西要路。不认得阿西子没？空调里输呀 ？OK， 空调进来输啊没？工作就输。阿西子没空调没有输 ？OK， 好的。哥也不，哥也不把头上这里面搞了。你好，你好，俺都木了没呀？别他们那帮木了。没有，把头上这里面是吧？把没好没，别多安心呗，空了。把那家伙什么待遇过？把那边俺都来待遇没，没多待遇呢。好，把那俺们俺都有心有头没都把他都伢啥嘛，谁会把伢都没多待遇，给啥子干留给了？对，那空调送你了，阿七怎么空调？阿七怎么空调？我说，把这锅也不收到这里面了，陪阿婆来忙。咱们哩上哪趟哩？咱们哩说把俺们的哪趟来过？这锅也包，把拖到这里面过来，怪我一碗老水花。为难了，不是没这样子的。把嘞，你水花哪里把没有把那边米了？哎呀，没好过了，没好过了。好的好的嘞，没大没好的嘞。啊，没好的表嘞。好的没说话，无话没了嘞。比如你也没的，他要有水花的给少，俺也信嘞。说了嘛，你也那个。说了没说嘞？俺咋没这样子信？没背了我。要说，他们俩说那边。为难你不老嘛信了嘞，没。为难你奶奶包包后面弄，俺咋没这样子信？你看，这里看说什么话呢？阿龙，路看毛嘛？哦，哎呀，我们家路，哎呀，我们家路没有毛，没说那边，你看路这边撇的多，当然你要先撇不？哦，肯定那个家，公路不会西路那种阿雅那边，对，哦，先撇的呀，路边大学带你的路边，说呢。路安的五上的去，就那路边收煤，就那收。哦，七十些毛头，那三的，那三的，路安的五上煤，路安的五上里的去，七十的去，好的，就那收煤。收。当老爷的，当老爷的，麻辣的牛脯。哎呀，哎呀，那好大的老表人，没有当老爷，他说你提早来当的，咱们俺老表来接的，听你的。哎，当了早了，咱们表来接的，听你的，不跟你拖来的，听你的啦。哎，不跟你的，路忙不要了。比，要，前面要管，那么保命。老家人保命没？咱们这没当老爷的，不得倒数。当老爷的，咱们弄的，当老爷的不得。哎。多人一夜的，没怨你，没怨你，俺俩怨你的。你谁家嘛？俺俩带一群人，俺俩怨你的。阿比基一个农夫。哦，把那阿比基嘛，你们忙个长路呗。好，我送嘞，没来没送嘞。来快点，你送的。包来快点嘞，那你阿比基那把路来快没？多人一夜，你这嘛，谁在看阿比基没看到没有说？老掉了，老掉没了。真来个啥子计较？我见你嘞，可怜的，看阿皮把谁说的，看到没有说啊？他没有，没打是呀，你的不？那。啊，你咋个没听？谁面骂的？谁呀都？啊，你咋个没听？谁面骂的？谁呀都？我累死了，不要耶。这呀，那琵琶怎么耶？啊，那高妹妹看哪个比怎么耶？这大爷嘛，这卡就，碰面一句的呀，没冷的，没冷的啦，哎，碰面一句啊，俺俩哪样的碰到俺手了？完了，你咋干嘛跳前面嘛？你想说没有别碰面，咋不那干？啊，完了，微微的，鼓鼓的。
भाले बोए ना मैं हूँ वीरो गुगु ओके नहीं तू लोग तेरे मामे मैं तू लोग चला धबना लोग चामले उधर साथी छोए छोपिये मामे मामे हो क्या रे लामा जाने लाजी रे तू अक्का मठाई जोते जी है आ कमरान जी नारे कमरान जो मूंग आ दिया वे दिया मापे मिंबा बाने कमरान यूसी डाली मैं आ साउंड जोने थी हाँ ठोका प्यार मैं आ साउंड जोने ला मैं आ कमरान आ ब्योर हम दूजो कमरान ले मापा कमरान जी लो पे ना मूंग अलालू जावी पे नहीं चिंगे ना माले सी डाले जो जोने ला कमरान यू मूंग शकी मैं यू ตัวเจ้าว่ารอเปล่าลูกเนาะเมนน่ะเมนน่ะโตเจ้าว่ารอเปล่าลูกเนาะรู้บ่สู่จ้าเราเนี่ยอะเมนสู่มาล่ะรู้บ่สู่จ้าเราเนี่ยเมนสู่มาล่ะบ่รู้บ่สู่จ้าเราก็ได้สู่จ้ารู้ล่ะว่าเมนอ่ะเลยอะเมนไม่สู่บ่เนี่ยเมนเอาเลยบ่สู้รู้ไม่เอาสู้รู้ไม่เอาคนเอาดิชนอสรคนเอาสู่ว่าไม่สู้งาสู้รู้ไม่เอาบ่ไปลูกอะตาเนี่ยตะเกวยเนี่ยสู้รู้ไม่เอาอะลูกงาวยอ่ะโอ้ดิลูกบัวนี่กะเนี่ยล่ะ มาบ่อาจารย์ตะเกวยเนี่ยซูโลเมียวอ๋อหลุนงาวยอ่ะโอ้ดิลูกบัวนี่กะเนี่ยล่ะเนี่ยเบี้ยวเบี้ยวเต็งวนเบี้ยวเบี้ยวเบี้ยวบ่ลงนี่บัวกูสิเนี่ยบัวกูมาหลุนเนี่ยตะลงทุกข์ยากเนี่ยเมียเปบัวกะเลยกูอ่ะมาเด้อเปบัวกะเลยกูมาโซโซโซอย่าโซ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 เมียมาไม่มีบาเด้เมียเมียแม่เปโรไปเช้งพี่แล้วมาเปลี่ยนแผ่ตาเมียแม่อะห่างามาป่าวเนาะโซโซมาตั้วดุละแลงามาป่าวโหเปลี่ยนจนโซ ไปลูกสู้ดีกว่าเรางาไม่สู้ไปลูกเนาะงาสีเรียนลุกดาสีเรียนลุกดาหอดเด้อ๋อสีเรียนลุกดาเนาะเมงาไลน์งานมันนี่เนี่ยซินๆมาบ่มาเมไลน์งานมาหมดเด้อหาวบาเลยโหอิญบาดิเล็ดแทกไปได้ไลน์งานเอ้โหอิญบาดิเล็ดแทกไปได้เลยอิญบาเนี่ยอู้บาเนี่ยอตุตุเว้ยบ่ก้องดาอ๋อสอกจิบ่ก้องดาอ๋อยกมาดาอตุตุเว้ยเมนละซินซอกจิยกเด้อเนี่ยมาอะคาเดมี่ไปแม่ซุเมนโนอภเวอไปเอามาเว้ยเปียวอะคาเดมี่ย่าดิหลูไดสอกจิบ่ยก
ไม่ได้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 
ောင်းမှာမင်းရင်မျိုးတကြီးလောက်ရှိတဲ့ဟာလေးကိုအတက်ကအင်ကြီးတွေနဲ့မင်းကားဖြတ်မောင်းတာသူ့လောင်ရေစင်းနေတယ်ဗျာဟိုဟာကတော့တော့ပြတယ်ပေါ့ကွာမင်းကလေကဲကဲကဲဆိုရမလို့လောင်းနေကိုပြင်းလိုက်ချင်သူငါချက်ပဲကောင်းရဲ့မဝင်းမင်းဒီရောက်ကြည့်ပေးရောဗန်ဒီအကုန်ပိတ်ထားတာဘယ်ရောက်ပဆက်ငါချက်ကပေးနိုင်မှာလဲမင်းကိုမပေးနိုင်ဘူးဝယ်မန်းကြီးထုတ်လို့မရဘူးလားဘယ်သူမှထုတ်မရအဲငါးစီလာထုတ်ဗျာငါးစီလာထုတ်ထုတ်လို့ရတယ်ဟုတ်လားအဲထုတ်ခါတော့ပေးရမယ်ဘာဝင်အဲပတ်သက်1000ကိုဘယ်လောက်ပေးရ9000ဘယ်နဲ့သာယူလိုက်တော့ငယ်တော့သာယူလိုက်ကြတော့တေးချဆိုကြပါဟုတ်တငယ်ချင်းကဟိုငါးချက်မပေးလဲ3ချက်တော့ပေးပါဘာနေဖွင့်ရင်ပေးမယ်စဉ်းစားပေးမယ်လို့ကောင်းလို့တိုက်တော့ငါးချက်ခွန်းတော့လို့ဟာတော်ပြီဘာစက်တက်တက်ပေးမယ်ကွာဘယ်လောက်ဆက်ဘာကောင်းလားမသိလာပြီဆရာကြီးမလုံနဲ့ဆရာကြီးမလုံနဲ့ဆရာကြီးမခေါ်နဲ့အဲ့ဒီဆရာကြီးတွေပဲဖုန်းတိုင်းဖုန်းတိုင်းကြွေးခံနေရတာဆရာကြီးတို့မခေါ်နဲ့ဟောတစ်ခွက်လုံးကမင်းဟာအုတ်ကြီးဆိုတော့အုတ်ကြီးအဲအဲ့ဒီအုတ်ကြီးတွေပဲခဏခဏဂျင်းခံနေရတာအုတ်ကြီးတို့မခေါ်နဲ့ဒါဆိုခေါင်းဆောင်ကြီးအဲခေါင်းဆောင်ကြီးပေါ်ဆိုးတယ်ခေါင်းဆောင်ကြီးမခေါ်နဲ့အဲ့ဒီခေါင်းဆောင်ကြီးကမကြတော့တဲ့အချိန်မှာကြိုးပေးခံရတော့မှာခေါင်းဆောင်ကြီးမခေါ်နဲ့ငါနာမည်တိုင်းကျော်တိုင်းကျော်ပဲခေါ်ဟောအဲ့အဲ့ဒါဆိုလေမောင်တိုင်းကျော်ပဲဆိုအာဆိုရမယ်ပေါ့မဆိုးလို့မရဘူးမမြောင်းလေမင်းကလေအပေါ်ဆုံးပါရှူပါတက်တနာတက်တော့မဲတောက်စီကြဆုအသားနေဝင်ဘာမြောင်းဝင်လားငါဝင်တာအသားတူများဆုနေသလားမသိဘူးဟဲ့ငါအသားတူပြီးတော့ထက်ထက်မှပြောတော့မင်းတို့ကလေတေဂျိုတင်းအောင်ကိုင်းတေဂျိုတင်းအောင်ကိုင်းမကောင်းနဲ့တူတယ်နော်ကောင်းပါမယ်ကောင်းပါမယ်ညီလေးမင်းတို့ကကောင်းတယ်လုံးဝချိုးတယ်နဝင်ချိုးတယ်စိုးစမ်းမှာငါကြားဘူးလေအိုက်စာသားလေးလို့တရေချိုးတင်းအောင်ကိုင်း80 80တင်းအောင်ကိုင်းကြတရေချိုးမင်းအောင်မင်းအောင်တချင်းလေးပါလေရရွက်ဝီရွက်ဝီအကြောင်းနဲ့မင်းဆိုငါမလောက်ပပေးနေလေငါမရဘူးတော့အတန်ကြာရင်မင်းရောင်ကက်တယ်ဆိုမင်းဆိုတင်းအောင်ကိုင်းကြတရေချိုးမင်းအောင်တချင်းမဲ့ဆိုရင်ကောင်းမလားငါမရတော့ဘူးတချင်းမရတော့ဆိုလို့တေဂျိုးလေးပဲကောင်းပါတယ်တေအောင်ကိုင်းကြတေဂျိုးမြို့ပြီးရလှဲ့လေခိုးတယ်ကိုခွေတေဂျိုးဆိုဝင်စ
ซ้วยบาลุไซก้านี่นี่ดิเมย์ไซก้านี่น่ะก้าวเนี่ยล่ะกูโคราก้าวเนี่ยซ้วยตรียามนี่เนี่ยหยอกพี่ว่าแหล่แหล่โคเลยกูวินตะเยจูแท้เปล่าชะเลยจูซ้วยจ๊ะมาอีก้าวเลยอ๋อลิงเป็ดจ๋าเราไม่มีอูยดิกูต้องไปเจ็บปอซ้วยก้าวเนี่ยพี่กูวินตะเยจูสึกกองสีกองตะเยจูตะเยจูကျေမိစ္ဆာဘလူးကိုဆွဲတိုင်လက်နဲ့အမှုပညာဆက်ဖြစ်တိုင်မောင်းသံပေးသပင်တင်းနဲ့အမှန်တိုင်းကျော်ကိုတိုင်းကျော်ထင်ပါရဲ့ဗျာကျွန်တော်မြမသမိုင်းကိုအကြီးတန်အောင်အာနာယူခဲ့တဲ့မိစ္ဆာစစ်ဘလူးတွေကိုတယောက်မကျန်အမြင့်လာမဲ့ဓမ္မဘက်ပြောကိုတိုးကျော်ထင်ပါရဲ့ဗျာပြည်သူတွေအတွက်အမှန်တရားနဲ့အကျိုးပေးမဲ့ကိုပိုးလေးရေတိုင်တိုင်ရေပြည်သူရဲ့အာပြည်သူရဲ့သားပြည်သူကမွေးပြည်သူသွေးပြည်သူရဲ့ဘော်ကိုပြည်ကျော်ထင်ပါဗျာပြည်သူကိုချစ်ပြည်သူအစ်တို့ရဲစိတ်ရဲမှန်အောင်မောင်းတန်နဲ့ຫນွေဦးရဲဘော်ကိုပိုင်းကျော်ထင်ပါရဲ့ဗျာဒါတွေအာမွေလို့ပြည်သူအာနာလူယူတဲ့လူမိတ်ဆာတွေကိုအမှုပညာလက်နဲ့တိုက်ထုတ်ကြပါစုကိုတိုင်းကျော်ကိုဘိုးလေးရေကိုတိုင်းကျော်ခင်ဗျာကိုပိုင်းကျော်ခင်ဗျာကိုတိုင်းကျော်ခင်ဗျာတို့ကျော်လားဗျာကိုတိုင်းကျော်ကိုပြည်ကျော်ရေကိုတိုင်းကျော်ကျွန်တော်တို့တင်မြောက်ထားတဲ့အစိုးရကိုမတမာသူလူတစုကပြည်သူမဲပြည်သူတွေပေးထားတဲ့ပြည်သူအာနာပြည်သူအစိုးရကိုတို့ရဲ့အာနာယူမှုနဲ့အလွဲသုံးစားလုပ်ခဲ့ပြီမှန်တယ်ဗျာအဲ့တော့တိုင်းပြည်ကိုတိုင်းသားညီနောင်စုတို့တီထောင်ပြုလာတဲ့ပြည်ထောင်စုအမိမြန်မာနိုင်ငံကြီးကိုကျွန်တော်တို့တိုင်းသားအားလုံးကျွန်တော်တို့လူမျိုးတွေအားလုံးစီစီလုံးလုံးနဲ့ပြန်လဲကာဝယ်ရမယ့်အချိန်ရောက်ပါပြီမှန်တယ်ဗျာအဲ့တော့ခင်ဗျားတို့ကျွန်တော်တို့ပြောစရာတွေကတညပြောလဲမကုန်တလပြောလဲမကုန်တနှစ်ပြောလဲမကုန်ပါဘူးမှန်တယ်ဗျာအဲ့တော့ပြောချင်နိုင်လဲပြောလို့မရဘူးပြီကျော်ရဲ့မှန်တယ်မှန်တယ်ဗျာဘာဖြစ်လို့လဲဆိုတော့ကိုကတော့စေတနာနဲ့ကောင်းစေခြင်းလို့ပြောလိုက်တာပဲဟုတ်တယ်ဟုတ်တယ်မလားတိုင်းမဲ့ကိုပြောလိုက်တဲ့စကားကိုတစ်ဖက်မှာတလွဲကြားသွားလို့ရှိရင်ဟုတ်ကိုပြန်ဆဲတာလို့ပါလို့ခံရတတ်တယ်ဟာဒါတော့ဒီချိန်ကတော့ဆဲရင်ဆဲပါစေအမှန်တရားတော့ပြောရမှာပဲပြောချင်တယ်အများကြီးပြောချင်တယ်တိုင်းမဲ့သူတို့ကကြိုက်လားမသိမကြိုက်လားမသိဟောကြိုက်ကြိုက်မကြိုက်ပြောရမှာမကြိုက်မှန်းတိကြိုက်မှန်းတိနဲ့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 တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခန့်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခန့်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခန့်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခန့်တာတကတာတာတကတာရှိပါသေးတယ်ရှိပါသေးတယ်တာတကတာတာတကတာရှိပါသေးတယ်ရှိပါသေးတယ်နန်ဒီတိမ်နာပြို့ထဲမှာလဲရေးသားခဲ့တယ်စင်ဒီပြူဟာဘလို့တာလဲဆွဲကြိုင်လက်နဲ့ဘလို့ထက်လဲပြည်သူအင်အားမလေးစားပြည်သူနှလုံးမသိမ့်ချုံရင်ဓာသွားလဲကျွေးဓာသွားလဲကျွေးလန်လဲခွေအံ့လန်လဲခွေအံ့ဓာသွားလဲကျွေးဓာသွားလဲကျွေးလန်လဲခွေအံ့လန်လဲခွေအံ့နိုင်ငံတော်နဲ့နိုင်ငံသားကိုသစ္စာဆောင်မဲ့နှုတ်ကပြောပြီးအာနာရှင်ကိုကာဝယ်နေတယ်အာနာရှင်ကိုကာဝယ်နေတယ်ပြည်သူတွေကိုရရက်ဆက်ဆက်တပ်ပြနှိမ့်ဆက်လက်နက်အားကိုခိုးဆိုးလူ၌တိုက်ခိုက်မွေနောက်သစ္စာပေါက်ကိုစစ်တပ်မခေါ်တပုံခေါ်ကြတပုံခေါ်ကြဆန့်ကျင်ကြဟေ့တပုံခေါ်ကြဆန့်ကျင်ကြဟေ့ပြည်သူတွေကိုကာဝယ်ရမယ်စစ်သားတွေကပြည်သူတွေကိုရန်သူအဖြစ်သတ်မှတ်ချေမှုမျိုးတုံးတက်ပြက်ညက်ပတ်ယုံမှာတာဝန်ပြက်ကွက်ခွေးထက်မိုက်တဲ့လူငယ်ရဲတွေငါဆဲမိမယ်ဆဲမိမယ်နော်ဆဲတော့မယ်နော်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်မကြိုက်မှန်းတိကြိုက်မှန်းတိနဲ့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 တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာပြောတော့ပါဘူးမကြိုက်မှန်းတိကြိုက်မှန်းတိနဲ့စိတ်ဆိုးသွားရင်ခတ်တာတကတာတာတကတာရှိပါသေးတယ်ရှိပါသေးတယ်တာတကတာတာတကတာရှိပါသေးတယ်ရှိပါသေးတယ်ညစ်ပတ်ကောက်ချစ်အာနာရစ်မူလူဘလူးတွေဘသူတိတ်တိတ်ငတင်ပါရင်ပြီးရောဆိုပြီး
တိုင်းပြည်ချိန်မွားပြကြပါစေလူတွေငတ်ပြတ်ဆုတ်ပြတ်ပါစေငါအာနာယပြီးဟောဟဆိုတိုင်းပြည်ကောင်းအောင်မကြိုးစားပဲအာနာမြဲဖို့ရက်ဆက်ပြတာဂုံယူစရာလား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 မင်းလင်တယောက်တရားဖောက်ကမောက်ဤပြည်လုံးထုံးတို့ချိန်မွားပြကြတဲ့မင်းလင်မတော်တရားချော်ကမြေပေါ်လူများမစို့ထားနဲ့မိုးပြနှက်ကအာနာထက်ကဂျိုနဲ့ရာသီသွားမညီဘူးဂျိုနဲ့ရာသီသွားမညီဘူးဂျိုနဲ့ရာသီသွားမညီဘူးမင်းလင်မန်တိုင်းမြဲမခိုင်ကရိမ့်ရိမ့်ပြည်ကြီးပြက်စီးချောက်ချာစစ်မှတ်များလေးရဲ့ရှားပါမိုးလေးစာရင်ငတ်မို့ဥတုလူပေါင်းထောင်းထောင်းကျင်ရဲ့စင်းရဲ့နဲ့လို့မန်လီစီယာတော်ထုတ်ပေါ်ရေးတာအမှန်တရားတွေအခုဖြစ်နေပြီအခုဖြစ်နေပြီအခုမှန်နေပြီအခုမှန်နေပြီအခုဖြစ်နေပြီအခုဖြစ်နေပြီအခုမှန်နေပြီအခုမှန်နေပြီတို့တွေညီညွတ်ပြည်လုံးကျွတ်ရှံအောင်ပွဲခံဖို့တော်လန်အချိတ်ညှို့ချစ်စိတ်နဲ့အာနာယူဖို့မုတ်ချိတ်ပြစ်မယ်အာနာရှင်ကိုမုတ်ချိတ်ပြစ်မယ်အာနာရှင်ကိုမုတ်ချိတ်ပြစ်မယ်အာနာယူဖို့မုတ်ချိတ်ပြစ်မယ်တော်ပါပြီကွာမပြောတော့ပါဘူးမချိတ်မသိချိတ်မသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာပြောတော့ပါဘူးမချိတ်မသိချိတ်မသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်မကြိုက်မှန်းသိကြိုက်မှန်းသိနဲ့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 တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်ဓာတ်ထက်ခတ်တာဓာတ်ထက်ခတ်တာရှိပါသေးတယ်ရှိပါသေးတယ်ဓာတ်ထက်ခတ်တာဓာတ်ထက်ခတ်တာရှိပါသေးတယ်ရှိပါသေးတယ်ကိုဗစ် -19 ဒီကဆိုးကြောင့်ရင်ကျိုးစရာတော့ကပြပြီးပဒါမြေလူအယူမီဝိုင်းလူတိုင်းဒုက္ခရောက်နေကြတာမြင်ပါလေရဲ့တွေ့ပါလေနဲ့ယောဂါမကုမျက်ွယ်ပြူပြီးဓကြိုဆက်တွေထားဆောက်ရက်တဲ့ဓကြိုဆက်တွေထားဆောက်ရက်တဲ့ဓကြိုဆက်တွေထားဆောက်ရက်တဲ့အောက်ဆီဂျင်ဆက်သူ့ပိတ်ရက်တယ်အောက်ဆီဂျင်အိုးလူရခိုးတယ်သူ့အမျိုးအမျှအကုန်ကောင်းစားဖို့ပြည်သူတွေကိုခြာနှင်းရက်တယ်သူတို့အာဏာမြဲခိုင်မာဖို့ပြည်သူတပ်တွေစနေရက်တယ်ပြည်သူတပ်တွေစနေရက်တယ်ပြည်သူတပ်တွေစနေရက်တယ်ကျမ်းမာရေးတွေ့အာမခံချက်လုံးဝမရှိဘူးခေါင်းပြတ်ဆက်နဲ့တေတံပေးတာအတီးပြုခဲ့တယ်လူဝီဆက်ကြောက်ဘရင်ငတောက်လဲခေါင်းပြတ်ဆက်နဲ့အသက်ခံရသူတကြိုဆက်တွေထားဆောက်ခဲ့တယ်အာဏာရေးမှုစစ်ဘလူးလဲအသေးဆက်ဆက်တကြိုဆက်နဲ့တေကြပါစေတေကုန်ပါစေတေကြပါစေတေကုန်ပါစေတေကြပါစေတေကုန်ပါစေတော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်မကြိုက်မှန်းသိကြိုက်မှန်းသိနဲ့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 တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်ဓာတ်ခတ်တာဓာတ်ခတ်တာရှိပါသေးတယ်ရှိပါသေးတယ်ဓာတ်ခတ်တာဓာတ်ခတ်တာရှိပါသေးတယ်ရှိပါသေးတယ်ကောဒရာအိမ်မဲ16ချက်မှာရေးဖွဲ့ထားတယ်အစင်းမဲ့နဲ့ကြီးငက်ထံမှာရွှေဟင်းသားမြခါးစားနေတာပညာတီလပြေဝသူမှာသူယုံမှာအဝတ်တွားနေတာအခုဖြစ်နေပြီခုမှန်နေပြီခုမှန်နေပြီခုဖြစ်နေပြီစိတ်ကိုမြညာကြောက်အားပြင်းထန်ရှင်သစ်ပစ်ချခုံလွားပြေးပြန်သူယုံမှာမြထောင်းလွားနိုင်ရန်သူတော်ကောင်းများပုံအောင်မြန်ရန်ခုမှန်နေပြီခုဖြစ်နေပြီအခုဖြစ်နေပြီခုမှန်နေပြီလူယုံမှာတွေထောင်းလွားနေပြီလူယုံမှာတွေထောင်းလွားနေပြီလူယုံမှာတွေထောင်းလွားနေပြီဒါပဲမဲ့လေလောကတဘာဝနိယာမမှာအမှောင်ရှိရင်အလင်းရှိမယ်ညစ်နဲ့ပြီးရောင်နေလာမယ်အတ္တမကိုဓမ္မနိုင်မယ်လူယုံမာကိုပညာနိုင်မယ်ပြီးသူတရားပြီးသူဓာန်အာနာရှင်ကိုတုတ်တင်ကြမယ်အာနာရှင်ကိုတုတ်တင်ကြမယ်အာနာရှင်ကိုတုတ်တင်ကြမယ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်မကြိုက်မှန်းသိကြိုက်မှန်းသိနဲ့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 တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်တော်ပါပြီကွာမပြောတော့ပါဘူးမကြိုက်မှန်းသိကြိုက်မှန်းသိနဲ့စိတ်ဆိုးသွားရင်ခတ်ဓာတ်ဖတ်တာရှိပါသေးတယ်
ดาดะกัตตาดาดะกัตตาชีบาดีเดชีบาดีเดมุตาวาระมะส่องญาเวอภาตบอจาอภาบอมะญะมะอตันตะเรมะมันมุญาวรียุคตันตะเรมะมันมุญะมะอตันตะเรมะมันมุญาวรียุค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 ตะเรมะมันมุญะมะอ
ကအထက်ဆောက်ရှက်မရှိပြောရပြီကွယ်ဆောက်ရှက်မရှိပြောရပြီကွယ်ဆောက်ရှက်မရှိပြောရပြီကွယ်ကာလနဲ့ဆိုးပါပြီခိုးတွေကလူလူအော်တယ်စင်တီကိုစိတ်တွေဖုံးတော့ခေါင်းကလုံပြီးဖင်ကပေါ်တယ်ဖင်ပေါ်တဲ့စကားစားဟဲ့ဖင်ပေါ်တဲ့စကားစားဟဲ့ဖင်ပေါ်တဲ့စကားစားဟဲ့လူကြီးကိုမင်းကောင်ဆွတ်တော့ဆွဲတွေကပြူးလို့ပေါ်တယ်ဖင်ပေါ်တဲ့စကားစားဟဲ့ဖင်ပေါ်တဲ့စကားစားဟဲ့မာနေပြီဟာအဆွဲပေါ်တဲ့စကားစားဟဲ့အဆွဲပေါ်တဲ့စကားစားဟဲ့အဆွဲပေါ်တဲ့စကားစားဟဲ့စစ်ကောင်စီကလူရမွေတော့အိမ်ဆောင်ဆိုပြီးနောက်ထပ်လိန်နဲ့သိခါရှိရှိမရှင်းရတော့လူမိုက်ငါပြီးလူတက်ခိုင်းနေလူမိုက်ငါပြီးလူတက်ခိုင်းနေလူမိုက်ငါပြီးလူတက်ခိုင်းရုံမာတာကိုကဘာကပြီးတော့အယူမီဝိုင်းဖြစ်နေကြတဲ့တို့ပြည်သူတွေညီညွတ်စွာနဲ့အိမ်ဆောင်ခွဲကိုမောင်းထုတ်ကြမယ်အိမ်ဆောင်ခွဲကိုမောင်းထုတ်ကြမယ်အိမ်ဆောင်ခွဲကိုမောင်းထုတ်ကြမယ်တော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မန်းသိကြိုက်မန်းသိနဲ့စိတ်ဆိုးသွားရင်ခက်အတော်ပါပြီကွန်ပြောတော့ပါဘူးမကြိုက်မန်းသိကြိုက်မန်းသိနဲ့စိတ်ဆိုးသွားရင်ခက်ဟုတ်တော်ပါပြီကွန်မပြောတော့ပါဘူးမကြိုက်မန်းသိကြိုက်မန်းသိနဲ့စိတ်ဆိုးသွားရင်ခက်ပြည်သူကိုစာအမှန်တရားသစ္စာပြည်သူကိုစာအမှန်တရားသစ္စာမထောက်မညာရေဝေစွာရေဝေစွာဒီပူရွက်ဆောင်ဟာငါကောင်ကိအစီကြက်ကြော်မမြင်ဘူးမတွေ့ဘူးလို့တန်းစီဝေရတဲ့ဘဝကိုပြန်မရောက်ချင်တော့ဘူးဗျာရဲ့စင်မီအလုံးလောက်မရလို့ခရောင်းနိုင်ရဲ့နေပြရတဲ့ဘဝကိုပြန်မရောက်ချင်တော့ဘူးကွာ2010ကျော်မှကိုကာကိုလာစစ်ကူတောက်ခုရဲ့ကျွန်တော်တို့လူမျိုးတွေကလမ်းထိပ်က PCO ဖုံးဆိုင်လေးကို50ရံလေးကန်သွားပြီးအချိန်လူပြောခဲ့ရတဲ့ဘဝကိုပြန်မရောက်ချင်တော့ဘူးကွာမမတန်တာကာနဲ့ကြီးပေါ်啊350တဲ့ဟန်ဖုံကြီးခါချိတ်ပြီးဆင်းလာတဲ့လူအကောင်ကြီးကြီးအမင်းရှည်ရှည်ကောင်ဆိုပြီးကြောက်ခဲ့ရတဲ့ဘဝတွေလည်းပြန်မသွားချင်တော့ဘူးဗျာတခုခုဖြစ်ငါအပေါင်းပုံဆက်လိုက်ရမလားလို့ပြောတာလေကြောက်လန့်တကြားထူထောက်ပြီးပြန်တောင်းပန်ရတဲ့ဘဝတွေကိုမရောက်ပြရသေးလေဗျာ။ဒါဘုမမကျင့်တတ်လို့ပါရိုက်သွားရင်လည်းငြိမ်းချမ်းနေခဲ့ရတဲ့ဘဝတွေပြန်မရောက်ချင်ပါဘူးဗျာ။ဂျပန်ကကားဆုပ်ကိုတယုတ္တိယပုံလေးတုပ်ပြီးစီးရင်တဖေးလို့အခေါ်ခံရတဲ့မကောဘဝတွေပြန်မရောက်ချင်ဘူးဗျာ။ညာနိုင်ငံမှာဘသူမှစိတ်မဝင်စားတော့တဲ့စင်မောတာအလုပ်ကိုယ်တွေမှာအပြိုင်ဆိုင်တိုးနေရတဲ့ဘဝတွေပုံဆုံးကြည့်မိကြညာရှင်းလာရထိုးတာနဲ့ကို့အိမ်ရှိကိုတော့လုံခြုံမှုမရှိဘူးထင်ပြီးအိမ်ရှိထွက်မရက်ရဲတော့တဲ့ဘဝမျိုးတွေမရောက်ပြရစီနဲ့ဗျာငါတို့ဘာသာမှကောင်းတယ်သူတို့ဘာသာကမကောင်းဘူးလို့အမုန်းတရားတွေနဲ့ဘာသာရေးကျေးထည့်ပြီးဘ
Garo Yosio Tome so that Guri Mada Yin might take the Bawari Bien Yokia Yokia She Lance Lance Yokome Yaguro Walloni Dabi Doki Pasan Tonk and Nebuwa Bien Yokino So get the leader ใจมหุเกเจ้าดีบ่มาอัตตอันนี้เปรีกาเปลี่ยนมองไทยมาเลยซี้อยู่ซี้กันนี่ไม่ใช่เอ้ยมีพยานาดาเราตีไปอย่างไอ้เฉกันหลุดันซาดิเยบ่ว่าอเมียนกုံซงลุ่ยหยอดกว่าเลยอ่ะแพ้โกผ่าจ้ะรอไลน์จีกอกถอมมาฉะเว้ย โกเน่มาเต็มเนี่ยแต่ดูดีจ้ะรอมาเตยาเรอุบดีนี่ป้องมาอะမျိုးမျိုးตัดไปถองแท้มาบัวนี่กုံซงแกยะดูดีแทบไม่ผิดมาซินเน่รอเปียลีลายเปียวชินเนี่ยมั้ยเนซ่มาชื่อไต้ดาคลีเนี่ยลีลายโอ้โหจีเน่กีป้องมาเรบัวนี่อ่ะอเมียนซงลุ่ยหยอดขึ้นเนี่ย ပေါ်တော့ပြည့်စုံတဲ့ပတ်စုံထုတ်စီကြီးစုံရည်နေတဲ့မုတ်အပ်ဒီအေမရှိလို့ကင်စာဖြစ်စေနိုင်တဲ့စားတော့ပုံစားလာရတဲ့အခြေအနေပြန်မရောက်ချင်ဘူးဗျာမင်္ဂလာပါဘဘရှင်ဒီလောက်ကြီးပြောရဖို့မနဲ့ချောင်းနိုင်လောက်ခဲကဖုံတက်နေတဲ့စားကြီးတဲ့ကွန်ပျူတာခန်းတွေကိုခင်ကုန်းပြီးပုံတုတ်ခဲ့ရတဲ့ ကျွန်တော်တို့ចောင်းသားဘဝကိုပြန်မရောက်ချင်ဘူး။ဒါတော့အောင်ဆန်းစုကြည်တယောက်ထဲရေးမဟုတ်ဘူး။နိုင်ငံတော်တမရအူဝင်းမြင့်ရဲ့အရေးလည်းမဟုတ်ဘူး။အန္တဒီပါတီရဲ့အရေးမဟုတ်ဘူး။ကြက်ခရင်ပါတီရဲ့အရေးလည်းမဟုတ်ဘူး။အခုဖြစ်နေတဲ့ဒုက္ခတောကတွေကတိုင်းတပြည်လုံးမှာရှိတဲ့ပြည်သူလူထုခံစားနေရတဲ့ဒုက္ခတောကတွေ။ ຫນွေອູ້ຕໍ່ຫຼັງຍີມາຈາຊົງກໍແດ່ປີດູເລລະໂຕປີດູເລຫນွေອູ້ຕໍ່ຫຼັງຍີມາຈາຊົງກໍແດ່ຍີກໍມໍລະມາດີຫຍາໂຕປີດູກໍມໍລະມາດີຫນွေອູ້ຕໍ່ຫຼັງຍີມາຈາຊົງກໍແດ່ຕາຕະບີດີຫຍາໂຕຕາຕະບີດີຕັ້ງປີແຍນົາຖັດຕະໄມຕັ້ງປີແຍນົາຖັດອະນາກັດມາໂຕຍີກໍມໍລະມາດີໂຕມິໂຊຊັດດີໂຕຕາຕະບີດີໂຕຕະຊຸຍລູມາຂັນຍາອໍ
အောက်ဂုလ10ရက်နေ့မှာဆက်အာနာရှင်ကိုစန့်ကျင်တော်လှန်နေတဲ့မြန်မာတနိုင်ငံလုံးကိုကင်လှုပ်ခဲ့တဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။ရန်ကုန်မြို့လေကောင်44လမ်းမှာလူငယ်9ဦးဟာဆက်အာနာရှင်ရဲ့အဖမ်းဆီးကိုမခံလို့တဲ့အတွက်လေးလွာတခန်းပေါ်ကနေခုန်ချခဲ့ကြပါတယ်။ခုန်ချဖို့အချိန်မမီတဲ့သူတွေကိုလည်းဖမ်းဆီးသွားပါတယ်။စစ်ကောင်စီကတော့အဲ့ဒီနေရာမှာခုန်ချသူ2ဦးပွဲချင်းပြီးတေဆုံးက3ဦးကိုစစ်ဆေးဝါတင်ထားတယ်လို့ထုတ်ပြန်ခဲ့ပါတယ်။မျက်မြင်သက်သေတွေရဲ့ပြောကြားချက်တွေအရဝင်ရောက်ဖမ်းဆီးစဉ်မှာပြစ်ခတ်မှုတွေရှိခဲ့တယ်လို့ဆိုပါတယ်။နေတဲ့တိုက်ပေါ်ကနေခုံချလို့ခွေခွေလေးလဲနေတဲ့လူငယ်တွေကိုတနက်ထင်နေနဲ့ထူထောင်ရိုက်နှက်ခဲ့သေးတယ်လို့ဆိုပါတယ်။စစ်ကောင်စီကတော့ဘလို့ဖမ်းဆီးတယ်ဆိုတာထက်ဖောက်ခွဲရေးပစ္စည်းတွေကိုဝင်ရောက်ဖမ်းဆီးတာကိုပဲအသာပေးထုတ်ပြန်ခဲ့တာပါ။အဲ့ဒီမတိုင်ခင်မှာလည်းစစ်ကောင်စီဖွဲ့သားတွေချင်းချင်းဆက်သွယ်ရေးဆက်တွေနဲ့ဆက်သွယ်စကားပြောထားတဲ့အံပိုင်းတစ်ခုထွက်ပေါ်လာခဲ့ပါတယ်။ဆိုတော့ကျွန်တော်ဝင်ရှင်းတဲ့အချိန်မှာဗျာအပေါ်တန်းနေပြီးတော့မှခုံချတဲ့အတွက်ကြောင့်9ယောက်ကတော့အောက်ကိုခုန်ချသွားပါလေဗျာဒါတော့ခြောက်တော့သူတံရုံနည်းနည်းပြစ်ထန်တဲ့သဘောတော့ရှိပါတယ်ကျွန်တော်တို့အဲ့အ ਾਇ တော့ရလာပါပြီဗျာရလာပါရမူဒီနေ့ကျွန်တော်တို့ဒီအပေါ်တက်ရှိတဲ့ခါမှာဟိုလူတယောက်တော့မိပါလေဗျာရလာပါရမူကျွန်တော်တို့ထပ်ပြီးတင်ပြပေးပါမယ်ဗျာဒီတံဖန်ဟာရွေချက်ရှိရှိထွက်ပေါ်လာတယ်လို့ဝေဖန်မှုတွေရှိနေပါတယ်စစ်ကောင်စီဟာ44လမ်းကလူငယ်တွေရဲ့တည်ဆုံမှုမှာသူတို့တာဝန်မရှိပါဘူးလို့ထုတ်မပြောရုံတမဲပါပဲဒါကြောင့်လဲသူတို့ချင်းချင်းဆက်သွယ်ရေးဆက်နဲ့ပြောဆိုထားတဲ့အတန်ဖိုင်ကိုဖြန့်ဝေလိုက်တာလို့လဲပြည်တွင်းမီဒီယာသမားတို့ကသုံးသပ်ပါတယ်။ဒီဖြစ်ရက်အတွက်ရက်ဆက်ရုံမှလာတဲ့စစ်ကောင်စီမှာပဲတာဝန်ရှိသလိုလူငယ်တွေဟာလေးစားစရာကောင်းလာပါတယ်လို့သူကဆိုပါရဲ့။ဟုတ်ကဲ့ဒီ44လမ်းကတူရဲကောင်းကြီးရဲ့ဖြစ်ရက်ဟာအောက်ဆီဂျင်ကျလို့ခွေခေါက်နေတဲ့ကျွန်တော်ကပါငါ့ခွန်းနဲ့ထားတိုင်ပြီးခဲ့ပြီးပါတယ်။ကျွန်တော်တို့မြတ်တော်တွေခံရစားလို့ဒီ44လမ်းကဂျန်စီတွေအားလုံးဟာကျွန်တော်တို့ထာဝရဥညွံ့ရမယ့်အာဇာနည်တွေပါ။ဘဒမဟောဒီစစ်ခွေးလေးလောက်မှဒုမထဝကွာဆိုပြီးရဲရင်ချက်သားစွာခုံချခဲ့တဲ့ဒီလူငယ်တွေရဲ့တူရဲကောင်းဆံမှုကကျွန်တော်တို့အားလုံးရဲ့တိုက်ပွဲခေါ်တယ်မှာပဲကိုဝေဇော်ဖြိုးနဲ့မန်းဝူရီမင်းတို့ဟာခုံချစင်မှာတည်ဆုံသွားခဲ့ပြီးကိုရဲမင်းဦးကိုဝေရန်ထက်နဲ့ကိုမင်းသဆောင်တို့ကိုစစ်ဆေးရုံကိုခေါ်သွားတယ်လို့ဆိုပါတယ်နောက်တူဖြစ်တဲ့ကိုကောင်းမင်းတန်းဟာလည်းပြစ်တက်ခံရတယ်လို့ယူဆထားပေမဲ့စစ်ကောင်စီကဒါကိုဖုံးကွယ်ထားတော့မှာကိုတီဟကောင်းဆက်မပိုးကြကြခန့်နဲ့ကိုဝေဖြိုးအောင်တို့ကိုတော့ဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်စစ်ကောင်စီဟာဖမ်းဆီးခေါ်ဆောင်သွားသူတွေကိုတုံးချပြီးသူတို့ရဲ့ရုပ်တံလိုင်းတွေကနေတဆင့်ခုံချတဲ့သူတွေဟာမူရစေဝါပဲတုံးဆွဲထားတဲ့အောင်ရအောင်ဝါရဖြန့်ပါသေးတယ်ခုံချတဲ့9ယောက်ထဲမှာမူရစေဝါတုံးဆွဲတဲ့သူ3ယောက်ကဗလာရဲ့ကိုရဲမဲဦးရဲ့ကိုရန်ထက်ရဲ့ကတော့မူရစေဝါတုံးဆွဲထားပါရှင်မဘူးကြကြခန့်နဲ့ကိုဝေဖြိုးအောင်တို့ရဲ့ဝန်ခံချက်ဆိုပြီးဖြစ်စဉ်ကိုဖုံးကွယ်ထားတဲ့အချက်လက်တွေနဲ့လွှင့်ထုတ်ခဲ့တာဖြစ်ပါတယ်။တည်ဆုံးမှုနဲ့ပတ်သက်ပြီးတာဝန်မခံလိုတာကိုအထင်ရှားမြင်တွေ့ရပါတယ်။တည်ဆုံးသူတွေရဲ့ကိုခြင်းတိတ်ခါကိုထိပါလိုတဲ့ယူရချက်ကိုလည်းအထင်ရှားမြင်တွေ့ရပါတယ်။တည်ဆုံးသူတွေနဲ့နှိစက်သူတွေကတော့သူတို့ဟာရဲရဲဝံ့ဝံ့နဲ့သူတို့ရွေးချယ်ရမယ့်လမ်းကိုစိတ်ပိုင်းဖြတ်ပြီးရေးသွားတာလို့ဆိုပါတယ်။မဟန်ထရပါရှံမယ်ကိုဟန်ထရပါရှံမယ်ဒါသူတို့ဒီသူတို့စိတ်ကဟိုပါပေါ့နော်ပြက်ကားပြီးသားလေစိတ်ကပြက်ကားပြီးသားသူတို့မှဆုတ်ဖြတ်ချက်ချပြီးသားသူတို့ဒီလိုမျိုးအခက်အခဲအကြက်ကျဲနဲ့ကြုံရတဲ့ခါကြရောသူတို့ရဲ့ဒီစိတ်ကတော့အတခုပေါ့နော်ကိုသူတို့ဒါပဲရွေးချင်ပါပါမိသားစုတွေဟာတည်ဆုံးသူတွေရဲ့ရုပ်လောင်းကိုစစ်ဆေးခွင့်မရသလိုတည်ဆုံးသူနှုတ်ကိုတင်းကြိုရမှာလဲကို့စီစဉ်တဲ့ကိုတင်းကြိုခွင့်မရခဲ့ပါဘူးရုပ်လောင်းတွေဟာခွဲစိတ်ခံထားပြီးမျက်နှာကိုသာကြီးကွင်းရခဲ့တယ်လို့မိသားစုဝင်တွေနဲ့ဤဆက်သူတွေကဆိုပါတယ်။ဟိုကလေဟိုတော်တော်ကြီးကိုစက်စီးနေအောင်ထုတ်ထားတယ်ပေါ့နော်။ဟိုသူတို့ရှိမှဆိုတော့လည်းကျွန်တော်လည်းရှိလို့အဆင်ပြေဘူးလို့။အဲဒီလေဒီဦးနေလေးဒီလိုရတဲ့နေရာလေးကိုဖြည့်ကြည့်လိုက်တဲ့အခါကျတော့အဲမျိုးသိရတယ်ပေါ့နော်။ကုန်ရေးချုပ်ထားသလိုချုပ်ထားတာတွေ့ရတယ်။တေဆုံးသူမဝွေမြင့်ဟာဆိုရင်6နှစ်ရွယ်လူမမဲသမီးလေးတောင်ကြံခဲ့ပါသေးတယ်။မဝဝေမြင့်အပါဝင်ဒီလူငယ်တွေရဲ့သူရဲကောင်းဆန်ဆန်တည်ဆုံးမှုတွေအတွက်တာဝန်ရှိဆုံးဟာစစ်ကောင်စီပါပဲစစ်ကောင်စီရဲ့ရက်ဆက်ရုံမှမှုတွေကိုသိရှိပြီးဖြစ်တာကြောင့်သူတို့ဟာအာလာရှင်လက်အောက်ကိုကြားရောက်ခံမဲ့စအသက်ကိုဆွန့်လွတ်သွားတာပဲဖြစ်ပါတယ်အဲအဲ့ဒါကြတော့လေသူရဲ့ဒီစိတ်မလုံးမှုလို့ပဲမြမဖြစ်နေစိတ်မလုံးမှုဆိုတာတကယ်လို့သူကဒီအခုမနေ့ကဖြစ်သွားတဲ့အဖြစ်ချက်မှာဆိုရင်တော်တော်များကလေးတွေကြီးပဲလေအသက်20ကျော်မှကြီးကလေးတွေပေါ့နော်ကလေးတွေများတယ်ဟိုအခုချင်းသူတယောက်ထဲကနေနေကြီးပေါ့နော်ဟိုအဲ့တော့အဲ့ခါကျတော့တကယ်လို့သူကဒီကလေးတွေနဲ့ဟိုကုန်းရုံးပြီးတော့သူတယောက်ထဲသူကလေးတွေနဲ့ပြီးတော့သူ
ยาวตัวนี้สวยสิจีเลยตัวนี้หนาแน่เนี่ยตัวเลยไอ้เจ้าตัวตะคุ่มอยู่เฉยๆเราเนี่ยสวยอันนี้ทำให้ยาวหลายเดียขามาตัวส้มอะไรเดียบเนาะยิ่งมาบ่เนาะไม่ไม่เอาไม่เอาเดียวเนี่ยสิโอ้ยมาอันนี้เนี่ยเผาตัวเปลี่ยนเนี่ยสิโอ้ยเราสู้ไม่ทำบ่เนาะเราสู้แค่ตัวอันนี้ทำได้บ้างเนี่ยเราตัวเดียวตัวเดียวเลยสิทำไมต้องมาเก่าดิล่ะ สกาวสิการ์ตัวเรียตัวเองก็สั่นๆที่สมุกโอ้พงกวยพี่พงวิเศษต้องสวยเลยลูกก้าวเส้นจับผู้จูด้าลาวาเลยถ้าพี่แม่เลยยามาตอนนั้นลุงการ์ตดีสัตว์ลีลังก์ลุงเอริโกตัวเองก็เรียลูกตีแม่พี่พี่บ้าบีอาณาอยู่เมียอะไรตัวการ์ตยาสินยาไรตีลูกเมียเอาตัวพี่เช่าช้านี่ก็แม่ฉันเอาลูกเจนซีลูกอาลูกเนี่ยไต่เว้ยขอดามาเลยโอเคฉันเอาตีลายาบาร์เลยฉันเอาลูกเนี่ยตีเอวังลีลูกมุ้ยเส้นเนี่ยปงเช็ดได้กี่ซะ คงชาบุเอชิมันมีอะไรไหมพันธุ์สีแข็งอะไรคลีนี่กูเช่นเก่าไหนเช่นอะไรลูกแล้วพี่มันนี่ทักกูอะไรคลีนี่เอาไงเนี่ยฉันรู้อยู่ตัวเองก็มีบ้าตัวอะไรฉันรู้อยู่ตัวเองก็มีสุดาอุตรายมีลูกอะไรขันทับีตาบ้าเนี่ยรู้เลยอยู่แล้วชิบีตาบ้าที่เขามีบลูเวสันยูนี่ยี่สิบยี่สิบอัตราพันธุ์มีบลูเวสทุกที่สิอาณาจักรสิขุยฮะขุยจิ้งขุยจันจันนี่มาบ้าเวสุดาฉันรู้อุตรายมีลูกอะไรตีบีตาบ้าตาบ้าเวสเนี่ย